ပဲဂိုးမြို့ဝင်းနေမီတာယုံကြောင်းတိုင်နာရီကဆရာတော်ပြန်လုံတော်မူတာဟာစစ်ကောင်စီတပ်ကတနက်နေ့ပြစ်ခဲ့တာကြောင့်လို့မျက်မြင်သက်သေကန်သုံးစင်ဆရာတော်ကမိန်ကြားလိုက်ပါတယ်။ဒါပေမဲ့စစ်ကောင်စီကတော့သူတို့ထိန်းချုပ်မှုအောက်က MRTV သတင်းမှာဂျွန်လ19ရက်ညကပြည်သူကိုလိန်ညာပြီးတော့ကြင်ညာခဲ့ပါတယ်။ PDF ညီကအကြံဖတ်သမားများရဲ့မိုင်းဆွဲတိုက်ခိုက်ပြစ်ခတ်မှုများကြောင့်ရင်ပေါ်မှာပြန်လုံတော်မူနေတဲ့ဆရာတော်တပါးအပါဝင်တရားရရှိနေတဲ့ဆရာတော်တပါးနဲ့ရှင်မောင်းတို့အားတွေ့ရှိကဲထုတ်နိုင်ခဲ့ပါတယ်။ဂျွန်လ19ရက်နေ့ပြစ်ခတ်မှုဖြစ်ချိန်ကားပေါ်မှာအတူလိုက်ပါလာတဲ့ကန်သုံးစင်ဆရာတော်ကပဲခူးမြို့ကဝင်းနေမီတာယုံကျောင်းတိုက်မှာကြံခဲ့တဲ့တန်ဃာတော်တွေကိုဖြစ်စဉ်အသေးစိတ်ပြန်လည်မိန့်ကြားခဲ့တဲ့ဗီဒီယိုမှာတော့စစ်သားတွေကတနက်နဲ့9ချက်8ချက်လောက်ဝိုင်းပစ်ခဲ့တာလို့မိန့်ခဲ့တာဖြစ်ပါတယ်။ရှင်းရှင်းပြောရရင်စစ်ဘိုးစစ်သားတွေရဲစရာကြီးလာအရှင်ပြားတို့ကဗျာတဲ့။ဘောင်ကြီးမှမပြီးလို့ပါကလေးကလည်းပြိတ္တာတော့ရန်သူကားပြည့်လူတို့တို့ပြစ်ပါလေဗျာသူတို့ကိုယ်တိုင်ဝန်ခံပါကားပေါ်မှာပြန်လုံတော်မူသွားတဲ့ဝင်းနေမီတာယုံနိုင်ကဆရာတော်ဗဒ္ဒနာမူနေတာဘီဝန်တာရန်ကုန်ကကန်သုံးစင်ဆရာတော်နဲ့ရင်မောင်းတို့လိုက်ပါလာခဲ့တာပါရင်မောင်းကလက်ကိုထိပြီးလက်သုံးချောင်းပြတ်သွားခဲ့တယ်လို့လည်းကန်သုံးစင်ဆရာတော်ကမိန့်ပါတယ်ဂျွန်လ19ရက်မနက်10နာရီခွဲကပြစ်ခတ်မှုဖြစ်ခဲ့ပေမဲ့ညနေ9နာရီလောက်မှစေကူသားမှုခံယူဖို့စီစဉ်ခဲ့ရတယ်လို့လည်းကံတုံးစင်ဆရာတော်ကမိန်ကြားပါတယ်။ပြန်တော်မူတဲ့ပုဂ္ဂိုလ်ကတော့ပြန်တော်မူသွားပြီ။ဘုန်းကြီးကအသက်ရှင်နေသေးတယ်။ဘုန်းကြီးရဲ့ခေါင်းမှာကုရအောင်မှာရွာပြန်ခွင့်ပြုပါဆို။တော်တော်နဲ့မပြုပါ။ပြစ်ခတ်မှုဖြစ်ခဲ့ပြီးနောက်2နာရီလောက်ဘဲမှဆက်သွယ်ခွင့်မပေးဘဲအဲ့ဒီနေရာမှာပဲတားမြစ်ခံခဲ့ရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ဆေးမေးမြန်းနေပြီးချက်ချင်းစေကူသားခွင့်မပေးဘဲညနေ9နာရီလောက်မှဆေးရုံကိုပို့ခွင့်ရခဲ့တယ်လို့လဲကံတုံးစင်ဆရာတော်ကအဲ့ဒီဗီဒီယိုထဲမှာမိန်ကြားခဲ့ပါတယ်။ဝင်းနေမီတာယုံကျောင်းတိုက်ဆရာတော်ရဲ့အန်တီမာအက်ဂီဇာပနာပွဲကိုဂျွန်လ28ရက်နေ့မှာကျင်းပပြုလုပ်မှာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကျူးလွန်တာကိုဝင်မခံဘဲပြောင်းလဲနေတဲ့အပေါ်အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝင်ကြီးဌာနကကန့်ကွက်ရှုံချလိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ဝင်ကြီးချုပ်ယုံပြောခွင့်ရသူဦးနေပုံလက်ကစစ်တပ်ဟာအမှန်ကိုဝင်မခံဘဲနိုင်ငံနဲ့ပြည်သူကိုလိန်ညာလှည့်ပြားပြီးသတင်းထုတ်ပြန်တာမသက်ဆိုင်တဲ့သူတွေကိုအပြစ်လွှဲချတာဟာအဆက်ကင်းမဲ့တဲ့အပြုအမူတွေလို့ဝေဖန်ပါတယ်သူတို့ရဲ့ဂျိုးစီပွားကိုသာထိခိုက်လာတယ်ဆိုရင်ဆရာတော်တန်ဃာတော်မကဘူးเนาะဘသူ့ကိုမစိုးအချိန်မရွေးနေရမရွေးမှာပြစ်ခတ်တတ်ဖြတ်ဖို့ဝင်မလေးဘူးဆိုတော့တခုရယ်ပြစ်ခတ်တတ်ဖြတ်ပြီးတဲ့နောက်မှာဆိုရင်လည်းသူတို့လုတာမဟုတ်ပါဘူးဆိုပြီးတော့ခြားသူတွေကိုဒါလွှဲချပြီးတော့ဗောနော်သတင်းတုသတင်းမှားတယ်ဖြန့်ချီတယ်ဆိုတော့ဒီလောက်ရနှစ်ခုလုံးကအစံဖက်ဆေးဥစုတွေနဲ့တောက်လျှောက်တာလုတ်ခဲ့တာဖြစ်ပါပြည်ရင်းစီပြည်ပခါတွေမှာလေချောင်းတိုက်ခိုက်မှုအပါအဝင်ဘလို့ပြစ်ခတ်တိုက်ခိုက်မှုမျိုးကိုမဆိုစစ်တပ်ကဝန်ခံတာမရှိခဲ့ပါဘူးအာနာစတဲ့ချင်းကလည်းနေပြည်တော်ကမမ်းမြတ်တွတ်တွတ်ခိုင်နဲ့မန္တလေးကမက်ကျယ်စင်တို့ဦးကောင်းကိုအပြစ်ခံရတဲ့ကြည်စံတွေဟာလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ကြည်စံမဟုတ်ဘူးလို့စစ်ကောင်စီကညင်းဆိုခဲ့ပါသေးတယ်ရှင်